မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင်ကျွန်တော်တို့ PowerPoint software ထဲမှာကျွန်တော်တို့တန်ခွင်းဆက်တဲ့ပုံစံလေးတွေကျွန်တော်တို့ပြုလုပ်တဲ့နည်းလမ်းလေးကိုဒီသင်ခန်းစာလေးမှာကျွန်တော်ကလက်တွေ့သင်ပြပေးသွားမှာဖြစ်ပါတယ်အခုလိုမျိုးကျွန်တော်တို့တန်ခွင်းဆက်တဲ့ပုံစံလေးတွေကိုကျွန်တော်တို့ PowerPoint software ထဲမှာလည်းပြုလုပ်လို့ရမှာဖြစ်ပါတယ်ဒါကြောင့်ဒါလေးကိုကျွန်တော်တို့ကလက်တွေ့ထပ်ပြီးတော့မှကိုယ်တိုင်ပြုလုပ်တတ်အောင်လို့ slide အသစ်လေးတစ်ခုထပ်ပြီးတော့ခေါ်လိုက်ပါမယ်ဒါကြောင့်လက်ရှိနေတဲ့ slide လေးပေါ်မှာ right click နှိပ်ပြီးတော့မှကျွန်တော်တို့ new slide နဲ့ထပ်ပြီးတော့မှ slide လေးအသစ်ကျွန်တော်တို့ခေါ်လိုက်လို့ရပါတယ်ဒါဆိုကျွန်တော်တို့ slide အသစ်လေးတစ်ခုရလာမှာဖြစ်ပါတယ်အဲ့တော့ဒီရဲ့ slide ထဲမှာအပေါ်ကလိုမျိုးကျွန်တော်တို့တန်ခွင်းဆက်တဲ့ပုံစံလေးတွေကိုယ်တိုင်ပြုလုပ်ကြည့်မှာဖြစ်တဲ့အတွက်လက်ရှိဒီထဲမှာရှိနေတဲ့စာတွေကျွန်တော်တို့မလိုအပ်သေးတာဖြစ်တဲ့အတွက်သူတို့တွေရဲ့ကျွန်တော်တို့အပြင်ဘက်ကနေပြီးတော့မှအကုန်လုံးဆက်လက်ပေးလိုက်မယ် delete နဲ့ဖြတ်လိုက်လို့ရပါတယ်ဒီလိုမှကျွန်တော်တို့မဖြတ်ချင်ဘူးဆိုရင်လည်းတစ်ခုချင်းကျွန်တော်တို့သူတို့ရဲ့ဘားတန်းလေးပေါ်မှာကလစ်လေးတစ်ချက်ထောက်မယ် delete နဲ့ဖြတ်လို့ရပါတယ်ဒီမှာလည်းကျွန်တော်တို့ကလစ်တစ်ချက်ထောက်မယ် delete နဲ့ကျွန်တော်တို့ဖြတ်လိုက်လို့ရပါတယ်ဒါဆိုဒီထဲမှာကျွန်တော်တို့စာတွေမရှိတော့ဘူးအဲ့တော့အပေါ်ကလိုမျိုးကျွန်တော်တို့ကတန်ခွင်းဆက်တဲ့ပုံစံလေးပြုလုပ်ချင်တာဖြစ်တဲ့အတွက်ပထမဆုံးအနေနဲ့ကျွန်တော်တို့ဆက်ဝိုင်းလေးတစ်ဝိုင်းဆွဲပေးဖို့လိုပါမယ်ဆက်ဝိုင်းနေဆွဲချင်တယ်ဆိုရင်တော့ကျွန်တော်တို့ insert ထဲကနေပြီးတော့ shape ထဲကနေပြီးဆွဲလို့ရမှာဖြစ်ပါတယ်အဲ့တော့ shape ထဲမှာကျွန်တော်တို့ဆွဲပေးရမယ့်ဆက်ဝိုင်း shape လေးကကျွန်တော်တို့အခုဒီမှာဒီရဲ့စဝိုင်းရှေ့လေးကျွန်တော်တို့ယူမယ်เนาะ donut ဆိုတဲ့စဝိုင်းရှေ့လေးကိုကျွန်တော်တို့ယူပြီးတော့ဆွဲလိုက်မှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ဒီကောင်လေးကိုကလစ်တစ်ချက်ထောက်မယ်စဝိုင်းလေးတစ်ဝိုင်းဆွဲလိုက်ပါမယ်စဝိုင်းလေးကိုကျွန်တော်တို့အညီအညာလေးဖြစ်အောင်ဆွဲချင်တာဖြစ်တဲ့အတွက် keyboard ကနေပြီးတော့ရှစ်ကိုလက်ကဖိပြီးတော့ကျွန်တော်တို့ဆွဲလိုက်ပါမယ်အခုဒါဆိုရင်ကျွန်တော်တို့စဝိုင်းလေးတစ်ဝိုင်းရသွားပြီအဲ့တော့ဒီရဲ့စဝိုင်းလေးမှာဆိုရင်ကျွန်တော်တို့ဒီမှာအခုဒီအသားကြီးကအလဲကောင်ဘေးသားကြီးကကျွန်တော်တို့အရန်ကျွန်တော်တို့ကြီးနေတယ်ပေါ့နော်ဒါကိုကျွန်တော်တို့နည်းနည်းလေးပြန်ပြီးတော့မှအပေါ်ကရွယ်စားလောက်လေးချုပ်ချင်တာဖြစ်တဲ့အတွက်သူ့ရဲ့ဒီမှာ pointer အမှတ်လေးမှာမောက်ရဲ့လက်ကလေးလေးဖိပြီးတော့မှကျွန်တော်တို့နည်းနည်းလေးခြုံလိုက်ပါမယ်ဒါဆိုကျွန်တော်တို့ဒီလောက်အနေထားလေးရသွားပြီအဲ့တော့ဒီအနေထားလေးကိုကိုယ်ကကြိုက်သွားပြီဆိုရင်သူ့ကိုကျွန်တော်တို့ color အရောင်လေးပြောင်းမယ်ဒါကြောင့်သူ့ကိုဆက်လက်ပေးထားပါမယ် format ထဲကနေပြီးတော့မှ shape ဆိုတဲ့ထဲကနေပြီးတော့ကျွန်တော်တို့ကိုကြိုက်နေတဲ့ color အရောင်လေးတစ်ရောင်ကျွန်တော်တို့ပြောင်းလိုက်ပါမယ်အခုဒါဆိုရင်ကျွန်တော်တို့ color အရောင်လေးတစ်ရောင်ပြောင်းပြီးသွားပြီအဲ့တော့ဒီရဲ့ color အရောင်လေးကိုပြောင်းပြီးသွားပြီပြီးရင်စတုပ် outline မှာလည်းကျွန်တော်တို့ color အရောင်လေးမထည့်ချင်ဘူး no outline ဆိုပြီးတော့ထားလိုက်မယ်ဒါဆိုကျွန်တော်တို့သူ့ရဲ့ shape color ပဲရှိမယ်အပြင်ကကျွန်တော်တို့စတုပ်ကာလာကြီးကျွန်တော်တို့ဘာမှမရှိဘူးပေါ့နော်အဲ့တော့ဒီကောင်ကိုကျွန်တော်တို့ကဒီစဝိုင်းရှိတ်လေးကိုအပေါ်ကလိုမျိုးကျွန်တော်တို့ကတန်ခွင်းဆက်တဲ့ပုံစံလေးလိုချင်တာဖြစ်တဲ့အတွက်သူ့ကိုကျွန်တော်တို့ effect လေးနည်းနည်းထည့်ပေးရမယ်ဒါကြောင့်ရှိတ်တွေကို effect ထည့်ချင်တာဖြစ်တဲ့အတွက်ရှိတ် effect ဆိုတဲ့ထဲကိုဝင်ပေးမယ်ပြီးရင်ကျွန်တော်တို့ preset ဆိုတဲ့ထဲကနေပြီးတော့မှကျွန်တော်တို့ 3D shape လေးတစ်ခုဒီ effect လေးတစ်ခုထည့်လိုက်မယ်ပေါ့နော်အဲ့တော့ဒီမှာ preset တွဲဆိုတဲ့ effect လေးတစ်ခုကျွန်တော်တို့ထည့်လိုက်တဲ့အခါမှာဆိုရင်ကျွန်တော်တို့အခုလိုမျိုးပုံစံလေးကျွန်တော်တို့ပြောင်းလဲသွားမှာဖြစ်ပါတယ်ဒီစဝိုင်းကနည်းနည်းလေးကြီးနေတဲ့အခါမှာဆိုရင်ကျွန်တော်တို့ဘေးအောက်ခြေတောင်လေးကနေပြီးတော့မှရှစ်ကိုလက်ကဖိပြီးတော့ကျွန်တော်တို့နည်းနည်းလေးသေးလိုက်လို့ရတယ်ဒီလောက်ရွယ်စားလေးကျွန်တော်တို့ရပြီပေါ့နော်အဲ့တော့စဝိုင်းလေးတစ်ဝိုင်းတော့ရလာပြီကျွန်တော်တို့ကတန်ခွင်းချိတ်တဲ့ပုံစံလေးပြုလုပ်ချင်တာဖြစ်တဲ့အတွက်သူ့ကိုကျွန်တော်တို့ copy ယူပေးရပါမယ်ဒါကြောင့် keyboard ကနေပြီးတော့ control နဲ့ C နဲ့နှိပ်ပြီးတော့ copy ကူးခဲ့လိုက်မယ်ပြီးရင်တော့ဒီဘက်ဘေးမှာကျွန်တော်တို့ mouse ရဲ့ right click ထပ်ထောက်ပါမယ်ပေးချမယ်ပေးချတဲ့အခါမှာကျွန်တော်တို့ကရိုးရိုးကျွန်တော်တို့က control V နဲ့ပေးချလို့မရဘူးဒီမှာကျွန်တော်တို့ကဓာတ်ပုံအနေထားနဲ့ပြောင်းပြီးတော့မှပေးချပေးရမှာဖြစ်တဲ့အတွက်ပေးချဆိုတာလေးကိုကျွန်တော်တို့ရွေးပြီးတော့မှကလစ်ထောက်ပေးရပါမယ်ဒါဆိုကျွန်တော်တို့ကစဝိုင်းလေးကို copy ကူးလိုက်တယ်ပြန်ပြီးတော့ပေးချလိုက်တဲ့အခါမှာဆိုရင်ဒီကောင်လေးကကျွန်တော်တို့ဓာတ်ပုံအနေနဲ့ပေးချခဲ့တာဖြစ်တဲ့အတွက်သူ့မှာကျွန်တော်တို့ကဓာတ်ပုံအနေနဲ့ဖြစ်သွားတယ်ရှိတ်အနေနဲ့မဟုတ်တော့ဒီကောင်လေးရဆိုကျွန်တော်တို့ကရှိတ်အနေနဲ့ဖြစ်မယ်ဒါလေးကကျွန်တော်တို့ကဓာတ်ပုံအနေထားနဲ့ကျွန်တော်တို့ဖြစ်မယ်သူတို့တွေကကျွန်တော်တို့ကွာခြားချက်တွေအများကြီးပဲရှိတယ်เนาะဒါကရှိတ်အနေထားနဲ့ဖြစ်မယ်ဒါကဓာတ်ပုံအနေထားနဲ့ဖြစ်မယ်အဲ့တော့ဓာတ်ပုံအနေထားနဲ့ဖြစ်သွားပြီဆိုရင်နောက်ထပ်ကျွန်တော်တို့သူ့ကိုဒီ control C နဲ့ထပ်ပြီးတော့နောက်တစ်ခါ copy ကူးမယ် control V နဲ့ကျွန်တော်တို့ထပ်ပြီးတော့ပေးချလိုက်ပါမယ်ကျွန်တော်တို့ပေးလေးချပြီးသွားပြီဆိုရင်တော့သူတို့နှစ်ခုကိုကျွန်တော်တို့အလဲကောင်အညီညာလေးထပ်လိုက်မှာဖြစ်ပါတယ်တကယ်လို့ကိုကဒီနှစ်ခုကိုဒီအလဲစနာချိန်တဲ့အခါမှာနှစ်ခုထပ်တဲ့အခါမှာမသေးချဘူးဖြစ်နေတယ်ဆိုရင်ကျွန်တော်တို့လွတ်တဲ့နေရာကနေပြီးတော့နှစ်ခုလုံးကိုဆွဲပြီးတော့ဆက်လက်လေးပေးလိုက်မယ်
format ထဲကနေပြီးတော့မှကျွန်တော်တို့ align ဆိုတဲ့ထဲကနေပြီးတော့ align center နဲ့ချိန်လို့ရတယ်နောက်တစ်ခေါက် align middle နဲ့ချိန်လို့ရတယ်ဒါကကျွန်တော်တို့လုံးဝမညီမညာဘူးကျွန်တော်တို့ဖြစ်နေမှာဆိုလို့ဆိုရင်အခုနီလန်တိုင်းကျွန်တော်တို့ဒီ align center ကိုချိန်လို့ရတယ်အဲ့တော့ဒီမှာကျွန်တော်တို့က shape လေးနှစ်ခု copy ပွားပြီးတော့မှဒီဓာတ်ပုံအနေနဲ့ copy ကူးပြီးတော့ပွားထားခဲ့တယ်သူတို့နှစ်ခုလေးကိုထပ်ထားခဲ့တယ်ထပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဘာလုပ်ပေးရမလဲဆိုရင်သူ့ကိုကျွန်တော်တို့ကတန်ခွင်းချိတ်တဲ့ပုံသဏ္ဍာန်လေးပြုလုပ်ချင်တာဖြစ်တဲ့အတွက်ဒါလေးတွေကိုကျွန်တော်တို့ crop လုပ်ပေးရမယ်ဆိုလိုတဲ့သဘောကကျွန်တော်တို့တဝက်စီပိုင်းဖြတ်ပေးမှာပေါ့နော်တဝက်စီကျွန်တော်တို့ကပိုင်းချင်တာဖြစ်တဲ့အတွက် crop ဆိုတာလေးကိုယူလိုက်မယ်ဒီ crop လေးကကျွန်တော်တို့ format တက်ထဲကိုဝင်ထားမှ crop ဆိုတာလေးကပေါ်မယ်နော်တကယ်လို့အပြင်ဘက်ကို click နှိပ်ထားရင်ဒီ cross ဆိုတာလေးကပေါ်မှာမဟုတ်ဘူးဒါလေးကိုတော့ကျွန်တော်တို့တစ်ချက်သတိထားပေးပါအဲ့တော့သူ့ကိုဆက်လက်ပေးထားတဲ့ format ထဲကိုဝင်နေ cross ဆိုတာလေးကျွန်တော်တို့နှိပ်လိုက်မယ်ဒီလိုလေးပေါ်လာတဲ့ကျွန်တော်တို့ဒါလေးကိုတဝက်ချုံလိုက်မယ်အခုဒီမှာကျွန်တော်တို့တဝက်ကျွန်တော်တို့ချုံလိုက်ပါမယ်ပြီးရင်တော့အပြင်ဘက်ကိုကလစ်နှိပ်လိုက်မယ်ဒါဆိုအပေါ်ကရှိတ်လေးတစ်ခုကအပေါ်ကဒီဓာတ်ပုံအနေနဲ့ကူးခဲ့တဲ့ရှိတ်လေးကိုကျွန်တော်တို့ကတဝက်ဖြတ်ပြီးသွားပြီဒါဆိုအောက်ကရှိတ်လေးကိုလည်းဆက်လက်ပေးထားမယ်အစောနာလိုပဲ crop လေးလုပ်ပါမယ်သူ့ကိုလည်းကျွန်တော်တို့ဒီမှာအလဲကောင်တဝက်ကျွန်တော်တို့ဖြတ်လိုက်မယ်ဘေးကိုနှိပ်လိုက်မယ်ဒါဆိုရင်သူတို့နှစ်ခုကကျွန်တော်တို့ဒီမှာတဝက်စီဒီလိုမျိုးပြတ်သွားမှာဖြစ်ပါတယ်ကျွန်တော်တို့ကတန်ခွင်းချိတ်ဆက်တဲ့ပုံစံလိုချင်တာမလို့အခုလိုမျိုးလေးကျွန်တော်တို့ပိုင်းပေးလိုက်ရတယ်ဆိုတာလေးကိုကျွန်တော်တို့နားလည်ထားဖို့လိုပါတယ် control z ပြန်ပြီးတော့ခေါ်လိုက်မယ်ဒါဆိုဒီနှစ်ခုကျွန်တော်တို့ရသွားပြီနော်နှစ်ခုရသွားပြီပြီးရင်အခုဒီမှာပထမဆွဲခဲ့တဲ့ရှိတ်လေးကိုကျွန်တော်တို့နောက်ထပ်တစ်ခုအနေနဲ့ထပ်ပြီးတော့ပြုလုပ်ချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ဘာလုပ်ပေးရမလဲဆိုရင်သူ့ကိုကျွန်တော်တို့ထပ်ပြီးတော့မှ copy ပွားပေးရမယ် copy ပွားပေးရမယ်เนาะဒါကြောင့် control c copy ပွားလိုက်ပါမယ်ဒီမှာကျွန်တော်တို့ right click နှိပ်မယ်ဓာတ်ပုံအနေထားနဲ့ပေးချလိုက်ပါမယ် sorry ကျွန်တော်တို့ဒီမှာ color အရောင်လေးမပြောင်းခဲ့ရသေးဘူးเนาะဒီမှာကျွန်တော်တို့ဆက်လက်ပေးထားမယ် format ထဲကနေပြီးတော့မှ shape fill ထဲကနေပြီးတော့ color အရောင်လေးပြောင်းလိုက်ပါမယ်ဒီတစ်ခါကျွန်တော်တို့လိမ်မော်ရောင်လေးပြောင်းလိုက်မယ် control c နဲ့ copy ကူးပါမယ် right click နှိပ်မယ်ဓာတ်ပုံအနေထားနဲ့ပေးချလိုက်မယ် control c control v နဲ့နောက်ထပ်တစ်ခါကျွန်တော်တို့နှစ်ခုပွားပြီးတော့မှအလဲ center လေးကိုချိန်လိုက်ပါမယ်အစောနာလိုပဲကျွန်တော်တို့ဒီမှာ format ထဲကနေပြီးတော့ crop ထဲကနေပြီးတော့မှကျွန်တော်တို့တစ်ဝက်ပိုင်းလိုက်မှာဖြစ်ပါတယ်အခုဒီမှာကျွန်တော်တို့တစ်ဝက်ပိုင်းလိုက်မယ်အပြင်ဘက်ကို click ထောက်လိုက်မယ်ဒါလေးကိုလည်းဒီလိုပဲ crop လုပ်လိုက်မယ်တဝက်ပိုင်းလိုက်ပါမယ်အခုဒါဆိုရင်ကျွန်တော်တို့နှစ်ခုရသွားပြီเนาะသူတို့နှစ်ခုကိုကျွန်တော်တို့ကဒီမှာနှစ်ခုလုံးကိုဆက်လက်ပေးလိုက်မယ်သူ့ကိုကျွန်တော်တို့ဒီနားလေးမှာထားလိုက်မယ်ဒါလေးတွေကပြန်ပြီးတော့ချိန်လို့ရတယ်เนาะအပြီးသမပြန်ပြီးချိန်လို့လည်းရတယ်အခုဒါဆိုကျွန်တော်တို့နှစ်ခုတော့ရသွားပြီနောက်ထပ်တစ်ခုကျွန်တော်တို့ထပ်ပြီးတော့ပြုလုပ်လိုက်မယ်ဒါကြောင့်ပထမဆွဲထားခဲ့တဲ့စဝိုင်းရှိတ်လေးပေါ်မှာကလစ်ထောက်မယ် format ထဲကနေပြီးတော့ shape fill ထဲကနေပြီးတော့ဒီတစ်ခါကျွန်တော်တို့အနီရောင်လေးပြောင်းလိုက်မယ်control c နဲ့ copy ကူးခဲ့လိုက်ပါမယ် right click နှိပ်မယ်ဓာတ်ပုံအနေထားနဲ့ပေးချမယ် control c control v နဲ့ထပ်ပြီးတော့ပေးချလိုက်မယ်အခုလိုမျိုးလေးကျွန်တော်တို့ပြုလုပ်သွားရုံပါပဲเนาะ format ထဲကနေပြီးတော့ cross ဆိုတာလေးကိုယူပါမယ်ပြီးရင်တော့ကျွန်တော်တို့တဝက်လေးပိုင်းလိုက်မယ်အပြင်ဘက်မှာ click တစ်ချက်နှိပ်မယ်အောက်ကရှေ့လေးကိုလည်းဆက်လက်ပေးမယ် cross လုပ်ပါမယ်ပြီးရင်တော့ဒီမှာသူ့ကိုတဝက်လေးပိုင်းလိုက်ပါမယ်အခုဒါဆိုကျွန်တော်တို့၃ခုရသွားပြီเนาะသူ့ကိုလည်းဒီနားလေးမှာကျွန်တော်တို့ထားလိုက်မယ်နောက်ထပ်တစ်ခုကျွန်တော်တို့ထပ်ပြီးတော့လုပ်မယ်ဒီနီလန်းလေးအတိုင်းပဲကျွန်တော်တို့ပြုလုပ်သွားရုံပါပဲမူရင်းရှိတ်လေးမှာဆက်လက်ပေးထားတဲ့ format ထဲကနေပြီးတော့ shape fill ထဲကနေပြီးတော့မှကျွန်တော်တို့ဒီမှာအပြာရောင်လေးတစ်ရောင်ထပ်ပြီးတော့ထည့်လိုက်မယ် control c နဲ့ copy ကူးပါတယ် right click နှိပ်မယ်ဓာတ်ပုံအနေနဲ့ပေးချမယ် control c control v နဲ့ထပ်ပြီးတော့ပေးချလိုက်ပါမယ်နှစ်ခုရလာပြီပေါ့နော် format ထဲကနေပြီးတော့ crop လေးနဲ့ကျွန်တော်တို့တစ်ဝက်ပိုင်းလိုက်ပါမယ်crop လေးနဲ့ကျွန်တော်တို့တစ်ဝက်ပိုင်းလိုက်မယ်အခုဒီနီလန်လေးအတိုင်းကျွန်တော်တို့ကဒီချိတ်ဆက်တဲ့ပုံစံလေးတွေကိုပြုလုပ်သွားရုံပဲအဲ့တော့ကျွန်တော်တို့ဒါလေး၄ခုရသွားပြီပေါ့နော်ဒါလေးကိုကျွန်တော်တို့ဒီနားလေးမှာထားလိုက်မယ်အခု၄ခုကျွန်တော်တို့ရသွားပြီထားလိုက်ပါတော့เนาะနောက်ထပ်၄ခုပဲဆွဲလိုက်တော့မယ်နောက်ထပ်တစ်ခုကကိုယ်တိုင်လေ့ကျင့်တဲ့အခါမှာ၅ခုပြည့်အောင်ဆွဲပေါ့เนาะအခုလောလောဆယ်တော့၄ခုပဲထားလိုက်တော့မယ်အခုပြီးရင်ဒါဆိုရင်ကျွန်တော်တို့ကဒီရှိတ်လေးတွေတော့အကုန်လုံးပြုလုပ်ပြီးသွားပြီမူရင်းဆွဲပေးထားတဲ့ရှိတ်ကကျွန်တော်တို့မလိုတော့တာဖြစ်တဲ့အတွက်သူ့ပေါ်မှာဆက်လက်ပေး delete နဲ့ဖြတ်လိုက်လို့ရသွားပါပြီပြီးရင်ဒါတွေအကုန်လုံးကိုဆက်လက်လေးပေးလိုက်မယ်အကုန်လုံးကိုဆက်လက်ပေးလိုက်မယ်
ဒီနားလေးမှာကျွန်တော်တို့တိုးထားလိုက်မယ်အခုလောလောဆယ်ဒီရဲ့စဝိုင်းလေးတွေကကျွန်တော်တို့တန်ခွင်းဆက်တဲ့ပုံစံမဟုတ်ဘဲနဲ့သူ့ပေါ်မှာကျွန်တော်တို့တစ်ခုချင်းတင်ထားတဲ့ပုံစံမျိုးလေးပဲကျွန်တော်တို့ဖြစ်နေတယ်ဒါဆိုကျွန်တော်တို့ကချိတ်ဆက်တဲ့ပုံစံလေးပြုလုပ်ချင်တာဖြစ်တဲ့အတွက်သူတို့တွေကိုကျွန်တော်တို့ဘာလုပ်ပေးရမလဲဆိုရင်ချိတ်ဆက်တဲ့ပုံစံလေးဖန်တီးပေးရမှာဖြစ်ပါတယ်အဲ့တော့ဒါလေးတွေကကျွန်တော်တို့ကတဝက်စီခွဲထားတာဖြစ်တဲ့အတွက်ကျွန်တော်တို့ချိတ်ဆက်တဲ့ပုံစံလေးတွေပြုလုပ်ရတာကကျွန်တော်တို့အရန်ကိုလွယ်ကူမယ်အဲ့တော့ဒီဘက်ကကျွန်တော်တို့ညာဘက်အချမ်းကစဝိုင်းပြက်လေးကိုကျွန်တော်တို့ဆက်လက်ပေးထားပါမယ်ပြီးရင်တော့ format ဆိုတဲ့ထဲကနေပြီးတော့ send back ဆိုတဲ့နေရာလေးမှာကျွန်တော်တို့ send to back ဆိုပြီးတော့နောက်ကိုပို့လိုက်တဲ့အခါမှာဆိုရင်ကျွန်တော်တို့တန်ခွင်းလေးကချိတ်ဆက်တဲ့ပုံသဏ္ဍာန်မျိုးလေးကျွန်တော်တို့ဖြစ်သွားမှာဖြစ်ပါတယ်ဒါလေးကိုလည်းဒီလိုပဲကျွန်တော်တို့ချိတ်ဆက်တဲ့အနေအထားလေးမှာကျွန်တော်တို့ချိန်လိုက်မယ်ချိန်ပြီးသွားပြီဆိုရင်တော့ညာဘက်ချမ်းကကောင်လေးကိုဆက်လက်လေးပေးလိုက်ပါမယ်ပြီးရင်တော့ sample wa ဆိုတဲ့နေရာလေးကနေပြီးတော့မှကျွန်တော်တို့ send to back ဆိုတာလေးကိုပြောင်းလိုက်တယ်ဆိုရင်ကျွန်တော်တို့တန်ခွင်းလေးကချိတ်ဆက်တဲ့ပုံသဏ္ဍာန်မျိုးလေးဖြစ်သွားမှာဖြစ်ပါတယ်နောက်တစ်ခုကျွန်တော်တို့ဒီမှာသူတို့ရဲ့နေရာလေးကိုကျွန်တော်တို့ပြန်ပြီးတော့ချိန်လိုက်မယ်ဒါလေးကိုဆက်လက်ပေးထားပါမယ် sample wa ဆိုတဲ့ထဲကနေပြီးတော့ send to back ဆိုတာလေးကိုနှိပ်လိုက်တဲ့အခါမှာဆိုရင်ကျွန်တော်တို့တန်ခွင်းချိတ်ဆက်တဲ့ပုံစံမျိုးလေးဖြစ်သွားမှာဖြစ်ပါတယ်အဲ့တော့ဒီကောင်လေးအကုန်လုံးကိုကျွန်တော်တို့ကြိုက်သွားပြီဆိုရင်ကိုကြိုက်နေတတ်သွားတဲ့ပုံစံမျိုးလေးဖြစ်သွားပြီဆိုရင်တော့အကုန်လုံးကျွန်တော်တို့ဆက်လက်ပေးလိုက်မယ်အကုန်လုံးကိုဆက်လက်ပေးလိုက်မယ်ပြီးရင်တော့ right click နှိပ်ပါမယ်sorry ဒါလေးတွေကမပါဘူးเนาะတစ်ခုချင်းလိုက်ပြီးတော့ဆက်လက်ပေးလို့လည်းရတယ်ပထမတစ်ခုကိုဆက်လက်ပေးထားမယ်ရှစ်ကိုဖိပြီးတော့ဆက်လက်လိုက်ပြီးတော့ပေးလို့ရတယ်ရှစ်ကိုပြီးတော့ဆက်လက်လိုက်ပြီးတော့ပေးလို့ရတယ်အကုန်လုံးဆက်လက်ပေးပြီးသွားပြီဆိုရင်တော့ right click နှိပ်ပါမယ် group တွေကနေပြီးတော့မှ group ဆိုတာလေးလုပ်လိုက်တယ်ဆိုရင်ဒီကောင်လေးတွေအကုန်လုံးကတစ်ခုချင်းမပြတ်နေတော့ဘဲနဲ့ group ဖွဲ့ပြီးသားလေးဖြစ်သွားမှာဖြစ်ပါတယ်အဲ့တော့ဒါလေးကိုနည်းနည်းလေးစောင်းကျင်တယ်ဆိုရင်လည်းကျွန်တော်တို့အဆောင်ဒီစောင်းလိုက်လို့ရသွားပြီပေါ့နော်အခုလိုမျိုးပုံစံလေးကျွန်တော်တို့ပြုတ်လုပ်တဲ့ဒီလန်လေးဖြစ်ပါတယ်ဒါဆိုကျွန်တော်တို့တန်ခွင်းချိတ်ဆက်တဲ့ပုံစံလေးကိုကျွန်တော်တို့နားလည်လောက်မယ်လို့ထင်တယ်ကိုကိုယ်တိုင်ပြန်ပြီးတော့လက်တွေ့လိုက်ပြီးတော့လေ့ကျင့်ကြည့်ပေးပါအကယ်၍ကိုကိုယ်တိုင်လေ့ကျင့်တဲ့အခါမှာကျွန်တော်တို့မလုပ်တတ်တဲ့နေရာလေးတွေရှိတယ်နားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်တို့ပြန်ပြီးတော့မေးမြန်းလို့ရပါတယ်အကယ်၍ကိုကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုကိုယ်တိုင်ကလည်းအမှန်တကယ်ကိုမှဒီ PowerPoint software ထဲမှာအခုလိုမျိုးတန်ခွင်းချိတ်ဆက်တဲ့ပုံစံမျိုးလေးတွေပြုလုပ်တတ်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ D1 need done ဆိုပြီးတော့ရေးခဲ့ပေးပါပြီးရင်ကျွန်တော်တို့ကိုကိုယ်တိုင်ပြုလုပ်ထားတဲ့တန်ခွင်းဆက်တဲ့ပုံစံလေးကိုလည်းကျွန်တော်တို့ screenshot လေးရိုက်ပြီးတော့မှဒီသင်ခန်းစာရဲ့ comment လေးမှာမှတ်ပေးပါအောင်ခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ